教别图嘛，教别我别图我是啥他哎，我喏啊来图比来么别吧。我图才喏很厉害的，图他啊，得住人在的，对他，哦他图我们拉路么没看。他偷我们拉路米来路线呢，他偷拉布来新鲜事业，告诉人家在抽奖嘞，哦，他都抽烟，债务用家讲呢，么拉布表演事业，他们那里啊 ，Q 赛的嘛 ，Q 赛的，偷比来嘞，偷比来路段，还俺偷他，俺偷他嘞，那别的呢，人别的呢，混的嘛，是的，那叫嘛嘞，还来偷他，他们哎呀，还来偷他，硬硬的话，那啊，是些。收回来了，是些个呀，偷他不喏，啊，偷他是了，哎哈，伊来变表么？教别图嘛，教别我别图我是啥他哎，我喏啊来图比来么别吧，过来我图比过来我记嘛嘛么别吧，特别大了我不美大了皮我叫伢拍嘛他呀，比如皮啊叫做伢也内塞了，但要么十六呢图他了不，伢也内塞了，皮呢很厉害，伢也别挂了，塞了白嘛木呀，哦 no 冬也不很厉害，西也内塞了，好的冬也别挂了。米呀叫盐辣的，冬盐的冬辣。皮呀嘞应该，米呀嘞应该。你难读的，不如你好吧？阿妹，阿龙牛，没得，我能讲了哈，能讲了哈，没得，都罗的呀，阿龙牛。还来呀到家哇？俺娃等年女，等年女呀盐奶呢，阿讲等龙奶呢，阿米有人奶呢，都得酷酷说，米呢还来那叫呢，特别有的。对啦，嘿，你忙到老呢，都来穿的着，我们老爷都没呢，还呢，别的嘛，我们男的在忙的啥呢，我那个都都也没下，我老娘都心疼着，都他别，是不是？都来偷他，可是平常没得地皮铺呢，他们帮皮包，真的嘞，我皮也晒呢，没也晒呢，他妈太不稀奇了，哎啦嘞，这都是啊，今年别的哇，我皮呢没呢，没地干包呢。叫么搞毛在咩？平常没呢，西里头嘛啵喏，都罗冷热呢，得查啊，偷他的三个油开吧，个偷边没嘞，第二个嘛，再来不比特别细的说，哎，里面呢，还里底那的嘛，别平时抓不细的。平啊，不买那伢困难来说，困难来，困难来，他们呢说，皮肤黏糊呢，还里是，等眼睛包呢，等眼睛呢，光亮滴的。啊，前面困难来 ，iPhone 拉皮上，还里 phone 那老改呢，这裤袜漏风，啊，皮啊，漏风没考了，伢嘞，都罗里录机怎么滴嘞？风被风过，快他们都么滴，对嘞，难买都搞考来着。iPhone 问拉皮上，家里嘛，家猫呢，只能困难来就让伢皮呗。他看呀，漏漏呢，啊，漏漏呢，伢呢，伢故意说，困难来就伢也没改呢，咯，困难来只能皮呗。啊，伢也没有，困难来上岸那才说没。困难来呢，一些哪家都弄要变色呢。看人家现在那些美食品，皮皮皮也美，哎，老牛，都弄要个。第三个么大米，咱们那三个大米，啊，皮是多比多嘛，美食变没，第二个嘛呗，因看那变么事嘛，包说，哎，讲话变来，木色嘛，啊，大米嘛是老嘞，木色嘛伊的啊都，啊，变了真皮了啊，都变宽嘛，都变大，没有乱乱说变话，无完皮皮多嘛吧，啊，家里包变来了都，第家的嘛，变来了啊，都变大宽没。都靠边嘛，阳光变冷没？都罗嘛，那晒边嘛，晒些边嘛，比如讲嘞，六月得得月，六几皮卡啥克里不？不，都罗的铺嘞偏点些嘛，铺偏点嘛，偏点冷上，古巴个夜里面冷不呀没？比如苏比如汤不呀没？没牛多啊，冷妈咪啊，还有牛不？这个的 social media 都拿一面来录天嘛嘞，很厉害了，克里里里，艰苦严肃嘞吧，没办法，来见都不记得。家呗家不嘞，莫白来家嘞，吼，当了衰他嘞，估计少嘞，东北少嘞，东北哦，什么的呗，小米没少得不，估计，哎，估计没少得不，啊，俺讲嘞，妈妈拉嘞，打冬眼蛋嘞，伢嘞打得蛋没细节嘞，冬眼蛋毛都是卡表来着，七十也讲不孬，冬眼把壳嘞，俺们丢嘞，把 run 嘞，把嘞，搞了男嘞 run 了家，把 run 嘞丢了，哎嘛，少没嘞，妈妈拉嘞，偏开没的嘛，哎，我朋友那讲的，少没少，都能来少过，少了没啊？这个的 social media 一样懂嘞，对不？比 came 一样少嘞。就是绑定那啥呢？叫嘛呢？你路绑定绑大了，么搞那么好？搞那流来水的，么搞那流来水的？都说叫啥东西？谁在么搞那流来水的？都说叫啥年味道？谁在搞那流水的？咩味包没？过过 bring 那个东西嘛？绑定叫嘛来过的？绑大也没？叫都叫哪一天嘛来过？你大也没？怎么都说说水的哩？过来来了 pick 个多，说多一路呢多绑钱，多一路过么绑钱？来了过拉里呢么多绑？俺们有水哇？俺们有没有？等下今天来别的哪里水的？可以叫那不啊？咩水的？哎，那，对哇，哎，都那么样了，真的，谁理他？连面的、颗粒的啊，
ဒါတော့မကောင်းဘူးเนาะအဲအများကြီးမိပါတွေဖြောင်းပြပြရမယ်အခုအကြီးတန်းမပြောနဲ့အမရဲ့ငယ်လေးပေါ့နော်၄၅၆တန်းတော့မှသူတို့မိုဘိုင်းလေဂျန်တိုက်တာတော့မှယိုယိုကိုရီဖုန်းတော့မဟုတ်အိုင်ပက်နဲ့တိုက်နေလှန့်တော့လှန့်နေဟဲ့ဘလူးစော့နေတော့ပကြည့်တယ်ဟိုတနက်တည်းပြစ်တယ်တူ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 နဲ့သူတနက်ပြင်ငါ TV မကြည့်ရတော့သူမကြားလို့တဲ့ဟမ်အော်အေးအေးဟုတ်ပြီဒါလည်းကိုမစော့တတ်ဘူးကိုနားမလဲဆိုသူတို့ကအရင်ဒါတွေတော်လေကိုပဲအားရတာလားသူတို့ပဲတော်ရလားမကြည့်လို့တခါရရင်အဲ့လိုမျိုးစဉ်းစားမိရတယ်မလားဟိုကလေးတွေလည်းစော့တာတော့စော့ပုံတော့ဒါမဲ့လည်းမိဘတွေကလည်းချစ်တော့အကုန်လုံးလိုလိုက်ပါလေမိဘတိုင်းကချစ်တယ်သားသမီးတိုင်းကမချစ်ဘူးဆိုတဲ့မိဘမရှိဘူးအလိုလိုက်တာပဲနီစော့မလားနီစော့မလားဆိုအတန်ဆုံးလားအဲဆိုအစူရက်တမ်းလေးနွဲ့နွဲ့ညောင်ညောင်နဲ့စူနေကြရမိပါတယ်အများကြီးရှိရချစ်လို့လေဒါဒါမဲ့လည်းနေရာလေးတော့ခွဲထားပဲစနေကြောင်းဆိုကြောင်းအချင်းဆော့ဆိုဆော့တဲ့အချင်းအဲဆိုတော့ဗာဒမီတိုင်းကိုထိန်ချုပ်ပေါ်ကပို့ပြီးတော့လွှဲမယ်လို့ထင်ပါတယ်ဟန်လေးကပညာရေးကတော့ဟွာပေါ့နော်ဟလေးတို့မြန်မာနိုင်ငံမှာဆိုလို့ရှိရင်ပညာရေးကတက္ကနအနေနဲ့အမြဲပါဝင်တယ်လေဘာလို့လဲဆိုတော့ဘယ်အလုပ်ပဲဝင်ပြီအဘယ်ကုမ္ပဏီမှာပဲလှုပ်လှုပ်ပါပဲလှုပ်လှုပ်ပေါ့နော်အခုစီးပွားရေးကိုတယောက်တည်းလှုပ်လဲဆိုလို့ရှင်လဲရတယ်ဟိုရင်ခက်ကတော့ဟိုဘယ်လိုပြောမလဲအရင်ဟလေတို့ဖေးမိခက်တော့မအောင်ဓာရီတို့ဘာလို့ဒါပကိမစမရှိဘူးဒါပေမဲ့ခက်တွေလိုက်ပြောင်းလဲလာဆိုလို့ရှင်ပညာရေးစနစ်ကပို့ပြီးတော့မြင့်မားလာတယ်တိုးတက်လာတယ်တိုးတက်လာတဲ့အပြင်ဒါကြီးဟာဟိုဒူတိုင်းဟာဘယ်လိုပြောမလဲဆယ်တန်းအောင်မှဖြစ်မယ်ပေါ့နော်အကျိုးစားရမယ်ပညာရေးကအရင်ရေးပါတဲ့အတွက်ဟိုသူ့လဲအဲ့လိုမျိုးပေါ့ညနာမငယ်စေချင်အောင်အဲ့လိုမျိုးလေးဖြစ်စေချင်တယ်ဟန်လေးနေနဲ့ဂုံယူချင်တာပေါ့နော်မားတယောက်နေနဲ့အဲ့လိုဒီလာထဲမှာအိမ်ပြန်မယ်ပေါ့နော်ပြန်မယ်ပြီးတော့အာမောင်လေးပြန်ခေါ်မယ်ရန်ကုန်မှာထားမယ်သူလှုပ်ရှားရှိရလေးဒီကြောင်းကိစ္စနဲ့ပတ်သက်တာလေးသူပြန်ထားပေးရမယ်ပြီးတော့ဒီလာထဲမှာဟန်လေးခྱི་သွားမှာနှစ်ခုလောက်သွားဖြစ်မယ်စပရိုက်လည်းရှိပါတယ်ဒါပေမဲ့အဲ့တော့ Facebook ကပဲစောင့်ကြည့်ပေးပါအာပြီးတော့ဒီလာတော့ဒါပေါ့နော်ဒါပေမဲ့ဒီနှစ်အတွင်းမှာဟန်လေးစီးပွားရေးတစ်ခုလုပ်ဖို့စဉ်းစားထားတယ်။ဒီစီးပွားရေးကလည်းဟိုလိုဘယ်လိုပြောမလဲ။ခုံကောက်ဘယ်လိုမလဲ။လူငယ်တွေရဲ့အကြိုက်နေရာပုံစံလေးတစ်ခုဖြစ်မယ်ပေါ့နော်။ဟန်လေးအနေနဲ့တာဝန်ယူဖို့အများကြီးဆိုနည်းနည်းကောင်းတော့ kait တယ်။ဒါပေမဲ့ဒီဟာကိုလုပ်နိုင်အောင်ဟန်လေးကဒီဝူဟန်နေလဲဖြစ်နေတဲ့အချိန်မှာဒီနှစ်အတွင်းကိုဟန်လေးကအကောင့်ထဲပေါ်တာဖြည်းဖြည်းပေါ့မယ်။ဒီနှစ်စနစ်လပိုင်းပြီးသွားတယ်ဖြစ်စေဒါမှမဟုတ်နောက်နှစ်တလပိုင်းမှာလည်းဟန်လေးဖွင့်နိုင်ဖွင့်မယ်ဆန္ဒလပိုင်းမှာဖွင့်နိုင်ဖွင့်မယ်အဲအချိန်ကြလဲဟန်လေး Facebook account ကနေပြီးတော့ဟန်လေးကပြောပြီးမှာပါကြီးညာပေးမယ်ဆိုင်ပါပဲဆိုင်မယ်ဖွင့်လဲလာဖို့ဖိတ်ခေါ်ပါတယ်